ချင်းချောင်းနဲ့တော့ချင်းချောင်းနဲ့တော့ဟာဗဟန်မြို့နယ်ပိုင်းထဲမှာရှိပြီမဲ့ရန်ကင်းနဲ့အရန်နီးစပ်ပါတယ်လမ်းလီလေးမှတ်တိုင်ကနေလှမ်းကြည့်ရင်ချင်းချောင်းနဲ့တော့မျောစင်ကိုမြင်ရပါတယ်လမ်းလီကုတ်ကိုင်းပက်ကလေးဟာမစ်တစ်ဘတ်စကာမှတ်တိုင်မှာချင်းချောင်းနဲ့တော့ကြီးကပက်ကလေးနဲ့ကုတ်ကိုင်းမိပွန်ကြားထဲမှာပါရှစ်မြောက်အဒဂန်ပုံတဲ့ရှိတဲ့ဥရောပအာရှဘီတုကအခြေခံပြီးတရုတ်ဂျီအိုမီထရီနည်းပညာနဲ့1939ကတည်ဆောက်ထားတဲ့အဆောက်အုံကြီးပေါ်ခန္ဓာလန့်တဲ့နန်းတော်အတွင်းပိုင်းစေတုလုပ်ငန်းကိုအင်္ဂလိပ်ကုမ္ပဏီတစ်ခုကလုပ်ခဲ့တာပါတန်ပိုးကြီးအီတလီနေပူခန်ကျောက်ပြားနဲ့လှဆင်ထားတဲ့ငါးတက်အဆောက်အုံကြီးမှာဗမာကျွန်းတိုင်လုံးကြီးနဲ့တည်ဆောက်ထားပြီးပါရှန်ကော်ဇော့ချက်နဲ့လှဆင်ထားပါတယ်ချင်းချောင်းနန်းတော်ဝင်းပန်းချန်နဲ့မြေယာရှုမြော်ခင်ကိုအင်္ဂလိပ် US တာရေပန်းနဲ့လှဆင်ထားပါတယ်။နန်းတော်တိဆောက်စီဟာအဲ့ဒီခေတ်ကရူဘီငွေ2သိန်းလောက်ကုန်ကြပါတယ်။အဲ့ဒီနန်းတော်ကြီးရဲ့ပါရှင်အမိကလင်ချင်းချောင်းနဲ့တရုတ်ဘမစီပွားရေးသမားပေါ့။သူကရေနံရာဘာဆန်စီပွားရေးအကုန်လုပ်ပါတယ်။ပေမော့ကိုစလဲ BOC ရဲ့ကိုစလဲဖြစ်ပြီးတမ်းပြည့်ရဲ့ဒီကထုတ်ကုန်ရောင်းဝယ်လုပ်တယ်။တရုတ်တစ်သေးကြီးလင်ချင်းချောင်းဟာဆန် export လုပ်ငန်းနဲ့အကြီးအကျယ်ချမ်းသာလာပြီးအစိုးရကစန်တင်မို့တာ1927မှာကန့်သတ်လိုက်လို့သူဟာအကြီးအကျယ်ဒုက္ခရောက်ခဲ့သေးတယ်။တရေကြီးချင်းချောင်းဟာကျက်ကဆန်မြင်းပြန်ခွေရဲ့ရှယ်ယာအများဆုံးပိုင်တဲ့မူလပိုင်ရှင်ပေါ့။ဒုတိယကမ္ဘာစစ်မှာအင်္ဂလိပ်အစိုးရကိုငွေကြေးကူညီခဲ့လို့အစိုးရကသူ့ကို OBE ဘွဲ့နဲ့သူကောင်းပြုခဲ့ပါတယ်။ချင်းချောင်းတရေကြီးဟာစီးပွားရေးအင်ပါယာကိုသူ့ဖေစီကဆက်ခံပြီးအဲ့ဒီခေတ်ရန်ကုန်မှာအောင်မြင်ဆုံးတရုတ်စီးပွားရေးသမားတယောက်ဖြစ်ခဲ့တယ်။သူ့အိမ်ချင်းချောင်းနန်းတော်ကြီးမှာပါတီပွဲတွေမကြာခဏကျင်းပပြီးအဲ့ဒီခေတ်ကလူကုန်နံတွေပုံမှန်ပျော်ပါချက်စားတယ်။အောင်မြင်နေတုန်းတရုတ်ကြီးချင်းချောင်းဟာဆေးရုံကြောင်တရုတ်ဖျားကြောင်နဲ့ဆောက်လုပ်လူတန်းခဲ့တယ်။နောက်ပြီးအခုချင်းချောင်းချန်ဆိုတာကြားဖို့မှာပါ။အဲ့ဒီရက်ွက်ကြီးတစ်ခုလုံးကလည်းတရုတ်ကြီးဦးချင်းချောင်းရဲ့အပိုင်မြင်းနေရာပေါ်မှာစောက်ထားတာပါပဲ။ဒါပေမဲ့ကန့်ကျင်မှာမျက်နှာတာမပေးခင်ရတဲ့အချိန်မှာတထေးကြီးရဲ့ကုမ္ပဏီဒေဝါလေးခံခဲ့ရတယ်။တထေးကြီးဦးချင်းချောင်းရဲ့မိဘတွေဟာတရုတ်နိုင်ငံကနေမြန်မာပြည်ကို1867မှာပြောင်းရွှေ့လာခဲ့တယ်။သူ့ဖခင်ဟာလင်းစွန်းဟန်ဆိုတဲ့ကုမ္ပဏီကိုတည်ထောင်ခဲ့ပြီးချင်းချောင်းကတော့သူ့အဖေကုမ္ပဏီမှာအလုပ်တင်ပေါ့။ချင်းချောင်းရဲ့အဖေတထေးကြီးဟာအင်္ဂလိပ်စာအားနည်းပေမဲ့သူ့တားကိုကြောင်ကောင်းထားတယ်။ဒါကြောင့်ချင်းချောင်းကိုအင်္ဂလိပ်စာတက်ပညာတကြီးဖြစ်အောင်အထက်တန်းကျောင်းကိုပို့ထောင်သာသနာပြုစိန်ပေါ်ကျောင်းမှာထားပြီးရန်ကုန်တက္ကသိုလ်ဆက်တက်စေတယ်။ဦးချင်းချောင်းဟာဒေါ်ပိုးဦးလို့ခေါ်တဲ့ဗမာတရုတ်မှတယောက်နဲ့အိမ်ထောင်ကြပြီးကလေးရှိအောင်မွေးဖွားတယ်။ဒေါ်ပိုးဦးကပညာမတက်လို့လက်မှတ်ထိုးရင်ကြက်ချက်ကပဲထိုးတတ်တယ်။တထေးကြီးချင်းချောင်းဟာသူ့သားလေးတွေကိုအင်္ဂလန်ကိုပညာတော်တွေလွှတ်တယ်။မလေးစင်ကာပူကနေဒါမှာဦးချင်းချောင်းအမျိုးတွေလက်ရှိအချိန်ထိနေထိုင်နေပါတယ်။အဲ့ဒီခေတ်ကဥရောပအာရှဘီတုကပုံစံတည်ဆောက်ထားတဲ့ချင်းချောင်းအိမ်တော်ဟာအရန်ခံလာပြီးချင်းချောင်းရဲ့သားအကြီးဆုံးမင်္ဂလာဆောင်ကိုသူ့ရဲ့နန်းတော်ကြီးမှချင်းချင်းတဲ့ကျင်းပတာပေါ့။မင်္ဂလာခန်းသားကိုဂုံတီရှိပုဂ္ဂိုလ်တွေဗမာမွတ်စလင်အတိုင်းဝိုင်းလူကုန်းနံအတိုင်းဝိုင်းနဲ့ပတ်စံရှိဗမာတရုတ်အတိုင်းဝိုင်းဆိုပြီးသုံးချိန်ခွဲပြီးသုံးရက်တိတိတခန်းတနာကျင်းပါတယ်။တထေးကြီးချင်းချောင်းကွယ်လွန်ပြီးသူ့သားအကြီးဆုံးကကုမ္ပဏီကိုဆက်ခံတယ်။ကုံတော်ရေးအရှုပ်ထွေးဖြစ်နေတဲ့အဖြစ်ကြွေမိတွေကိုဖြည့်ရှင်မှုစူးစမ်းတယ်။ဘန်မအောင်ပေါင်ထားတဲ့အိမ်နဲ့အတွင်းပစ္စည်းတွေပြန်ရွေးဖို့လုပ်တယ်။ဒါပေမဲ့မအောင်မြင်ဘူး။တရားရုံးမှာကြွေးမိတဲ့ပတ်သက်ပြီးအမှုဖြစ်တော့ဦးချင်းချောင်းနဲ့ရင်းနှီးပတ်သက်ခဲ့တယ်ဆိုတဲ့ဥရောပသူတယောက်မတင်မပဲရောက်လာတယ်။သူ့ကိုလည်းအမေရိကန်စပိုင်လို့ပြောကြတယ်။ဒီဥရောပသူကချင်းချောင်းနန်းတော်ပေါ်လာတက်နေပြီးချင်းချောင်းနန်းတော်ကိုလည်းသူပိုင်ဆိုင်ခွင့်ရှိတယ်ဆိုပြီးရှင့်နေရှိရတဲ့အခိုင်အမာတောင်းဆိုတယ်။နောက်ဆုံးချင်းချောင်းနန်းတော်ကိုကျွေးမိဆုံးအဆောက်အုံဖြစ်တရားရုံးကသတ်မှတ်ခဲ့တယ်။ချင်းချောင်းနန်းတော်ကြီးဟာ1941နဲ့45ခုနှစ်ဂျပန်ခေတ်တွင်အတန်လွင့်ဌာနဖြစ်တုံးခဲ့တယ်။လွတ်လပ်ရပြီး1951မှာဖာဆာပလဆူရကကမ္ဘောဇဟိုတယ်ဖြစ်ဖွင့်လှစ်တယ်။ချင်းချောင်းနန်းတော်အပေါ်ဆုံးထက်ကိုယဉ်ကျေးမှုဝန်ကြီးဌာနကဗကြီးချောင်းဖွင့်လှစ်တယ်။ချင်းချောင်းနန်းတော်ကြီးရဲ့ခန်းနာထင်ွားတဲ့မဟုတ်ဥပါတဲ့ပင်မတကားပေါက်ကြီးနှစ်ပေါက်လေကားခွင်ဥရောပပုံစံတိုင်လုံးရန်ကုန်မြို့ကိုအရက်ရှိမျက်နှာကကြည့်နိုင်တဲ့အပေါ်ဆုံးဓာတ်ရှုမြော်ခင်ကြည့်မျောစင်တော်ပါဝင်နေထူးခြားတာကချင်းချောင်းနန်းတော်ကလည်းအင်းအကံကိုလှုပ်ဝက်မြေအောက်ဥမင်လိုင်းကောင်ဖောက်ထားတယ်ဆိုတာပါပဲ
ကျွန်တော်တို့ရင်ငင်းသားတွေငငယ်ကတွားလေးရှိတဲ့အင်းရကန်တိုက်ပြက်ကြီးနဲ့ချင်းချောင်းနှဲတော်အဆက်အဆက်ရှိမိရှိတော့မပြောနိုင်ပါဘူးလက်ရှိချင်းချောင်းနှဲတော်မှာရင်ကျေးမှုဦးကြီးဌာနလက်အောက်ခံဌာနချုပ်ရှိပါတယ်တာဆန်ညပါတီရုံးချုပ်လည်းရှိပါတယ်ချင်းချောင်းနှဲတော်ကိုအမျိုးသားရင်ကျေးမှုအမွေနှစ်အဆောင်အဖြစ်အစိုးရက2014မှာသတ်မှတ်ခဲ့ပါတယ်တချင်ကရန်ကုန်မြို့ရဲ့တကြွယ်ကြီးစည်ရင်ဝင်ချင်းချောင်းနှဲတော်ပါရှင်ကြီးတထေးကြီးဦးချင်းချောင်းကတော့1923ခုနှစ်မှာအိပ်ပျော်ရင်နဲ့ပဲကွယ်လွန်ခဲ့ရပါတယ်။ငန်းတော်ကြီးတိဆောက်ပြီး9နှစ်ကြာမှာပေါ့။အာသုဘလာတဲ့ကျွေးရှင်တွေဟာဦးချင်းချောင်းစီကရဖို့ရှိတဲ့ကျွေးစင်းတစ်ထက်ကြီးကိုအာသုဘရှင်နဲ့ယူလာခဲ့ကြတယ်ဆိုတဲ့ကောလာဟာလာတွေထွက်ခဲ့ရပါတယ်။